တီရီလင်ငါနိုင်ငံအလဲပိုင်းတောင်တန်းဒေသမှာဗုဒ္ဓဦးနေကအရေးပေါ်ကြီးညာချက်ထုတ်ပြန်ခဲ့ပေမဲ့လည်းဘာသာရေးပဋိပက္ခတွေကူးစက်ဖြစ်ပွားခဲ့ပါတယ်။ဗုဒ္ဓဘာသာဘုန်းကြီးတွေဟာမြို့ရအနှံ့ပြားမှာရှိတဲ့မွတ်စလင်တွေရဲ့အိမ်တွေနဲ့စီးပွားရေးလုပ်ငန်းတွေကိုမိရှို့ဖျက်ဆီးခဲ့ပြီးဗလီတွေထဲမှာပိတ်လောင်ထားခဲ့ပါတယ်။ပဋိပက္ခတွေမပြန့်ပွားအောင်အစိုးရဟာလူစီများပြီးထင်ရှားတဲ့ဆိုရှယ်မီဒီယာအသုံးပြုမှုကိုတားမြစ်ခဲ့ပြီးပဋိပက္ခတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တဲ့နေရာတွေမှာရဲရီနဲ့စစ်သားတွေထောင်ထဲချီပြီးလုံခြုံရေးတာဝန်ယူစေခဲ့ပါတယ်။ရဲရီဟာအခြေအနေတွေတည်ငြိမ်မှုအတွက်ညမထွက်ရအမိန့်ကိုတတိယမြောက်နေ့မှာလဲဆက်လက်ထုတ်ပြန်ထားပါတယ်။တီရီလင်ကနိုင်ငံမှာမွတ်စလင်တွေဟာအသေးစားစီးပွားရေးလုပ်ငန်းတွေကိုပိုင်ဆိုင်ပြီးအစိုးရဗုဒ္ဓဘာသာအဖွဲ့အစည်းတွေပေါ်ပေါက်လာပြီးနောက်မှာဗုဒ္ဓဘာသာနဲ့မွတ်စလင်ဘာသာကြားဆက်ဆံရေးပြက်ပြားအောင်အဓိကပြစ်မှတ်ထားခံရတယ်လို့အများစုကယုံကြည်ကြပါတယ်။ဗုဒ္ဓဘာသာအဖွဲ့အစည်းတွေဟာမွတ်စလင်တွေကိုဗုဒ္ဓဘာသာနေရာတွေကိုဖျက်ဆီးပြီးဘာသာကူးပြောင်းရေးအတွက်လှုံ့ဆော်နေတယ်လို့ဆွဆဲခဲ့ပါတယ်။နိုင်ငံအလဲပိုင်းတောင်နှန်းဒေသမှာအ ਨੇ စုံမျိုးနှမျိုးမှာရှိတဲ့ဗလီနှစ်ခုနဲ့မွတ်စလင်တွေပိုင်ဆိုင်တဲ့ဈေးဆိုင်တွေနဲ့အဆောက်အုံတွေကိုဖုန်ကြီးတွေကဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောကြားခဲ့ပါတယ်။အစိုးရဟာပဋိပက္ခဖြစ်ပွားတဲ့နေရာအနီးအနားမှာရှိတဲ့ဒေသတွေမှာလူသုံးများတဲ့ဆိုရှယ်မီဒီယာကွန်ရက်တွေကိုပိတ်ပင်ထားပြီးတနိုင်ငံလုံးမှာဆိုရှယ်မီဒီယာတွေကိုထိန်းချုပ်ကန့်သတ်ခဲ့တယ်လို့အင်တာနက်ဝန်ဆောင်မှုကုမ္ပဏီကတာဝန်ရှိသူတဦးကဆိုပါတယ်။ Facebook, Instagram, Viber နဲ့ WhatsApp တို့ကိုတောင်းဆွဲခွင့်ပိတ်ပင်ထားတယ်လို့အမည်မဖော်လိုတဲ့အင်တာနက်ကုမ္ပဏီကတာဝန်ရှိသူတဦးကပြောကြားခဲ့ပါတယ်။မြို့တော်ကိုလွန်ဘိုမှာလည်းတချို့ဆိုရှယ်မီဒီယာကွန်ရက်တွေကိုလုံးဝပိတ်ပင်ထားပေမဲ့လည်းတချို့နေရာတွေမှာတော့အသုံးပြုခွင့်ကန့်သတ်ထားပါတယ်။သမရမိုင်းသရီပါလာစရီစီနာကအင်္ဂါနေ့မှာအရေးပေါ်ကြေညာချက်ထုတ်ပြန်ခဲ့တာဖြစ်ပြီးကြေညာချက်ထုတ်ပြန်ခဲ့ပြီးနောက်တနေ့အထိအသေးစိတ်မသိရသေးပါဘူး။တောင်တန်းဒေသမှာစစ်သားတွေအပြည့်လုံခြုံရေးထမ်းဆောင်နေပြီးရဲတွေဟာဒေသခံတွေကိုအပြည့်မထွက်အောင်အမိန်ပေးထားပါဗျ။အစိုးရတာဝန်ရှိသူတွေဟာပဋိပက္ခတွေဖြစ်ပွားအောင်နောက်ွယ်ကလှုပ်ဆောင်ခဲ့တဲ့အစိုးရဗုဒ္ဓဘာသာအဖွဲ့အစည်းကိုတိုက်ရိုက်ဆွဆွဲခဲ့ခြင်းမရှိပေမဲ့အဆိုပါအဖွဲ့အစည်းတွေနဲ့ပတ်သက်ပြီးဝေဖန်ပြောဆိုခဲ့ပါဗျ။သမရနဲ့အတွင်းဝင်အဖွဲ့ဝင်ကြီးရော့ဖာကင်းတို့တွေ့ဆုံပြီးနောက်မှာတော့အစိုးရအနေနဲ့ဘာသာရေးအမုန်းတရားတွေပြန်ပွားအောင်လှုပ်ဆောင်တဲ့အဖွဲ့အစည်းတွေကိုပြင်းပြင်းထန်ထန်အရေးယူဆောင်ရွက်သွားမယ်လို့ Ralph Harkin ကအင်္ဂါနေ့ကပြောကြားခဲ့ပါတယ်။ Candy အပြင်ဘက်မှာရှိတဲ့မြို့တွေမှာမွတ်စလင်နေအိမ်တွေနဲ့ဆိုင်ငန်းတွေအ ਨੇ စုံ၁၁လုံးကိုဖုန်ကြီးတွေမိရှုဖျက်ဆီးခဲ့ပြီးနောက်မှာအရေးပေါ်ကြေညာချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဗုဒ္ဓဘာသာဝင်တဦးကိုမွတ်စလင်တွေကအုပ်စုလိုက်တပ်ဖြတ်ခဲ့တာကြောင့်အကြမ်းဖက်တိုက်ခိုက်မှုတွေဖြစ်လာခဲ့တာပါ။ Harry ဟာလူအုပ်ကြီးကိုမျက်ရည်ရိုဘုံနေနဲ့ပစ်ပြီးနောက်မှာညမထွက်ရအမိန့်ကိုထုတ်ပြန်ခဲ့ပါတယ်။တီရီလင်ကနိုင်ငံဟာဗုဒ္ဓဘာသာဝင်လူများစုစင်ဟာလူမျိုးတွေနဲ့လူနည်းစုတမီးလူမျိုးတွေဖြစ်တဲ့ဟိန္ဒူတွေမွတ်စလင်တွေနဲ့ခရစ်ယာန်ဘာသာဝင်တွေကြားမှာကွဲပြားနေတာဖြစ်ပါတယ်။လွတ်လပ်တဲ့နိုင်ငံထူထောင်မှုတိုက်ပွဲဝင်ခဲ့တဲ့တမီးသဘုံတွေကြောင့်1983ကနေ2009ခုနှစ်အထိတီရီလင်ကနိုင်ငံဟာပြည်ရင်းစစ်တမ်းကိုအပြင်းထန်ခံခဲ့ရပါတယ်။သဘုံတွေကိုအပြီးသက်ချိန်မုံနိုင်ခဲ့ပေမဲ့လည်းမွတ်စလင်နဲ့ဗုဒ္ဓဘာသာဝင်တွေကြားမှာစိတ်ဝမ်းကွဲပြားမှုတွေဖြစ်ပွားနေတာဖြစ်ပါတယ်။